โอเคเว็บโปรเฟสชันนอลฟาวเดชั่นอ่ะเจ้าหนูเจ้าน้าများလုံးမင်္ဂလာပါကျွန်တော်ရေးနေတဲ့ဒီဟိုပါဗောနော်ကျွန်တော်တို့ online shop bootstrap တင်ကန်းစာတွေကိုရှေ့ဆက်ပြီးတော့ရေးကြပါမယ်အာကျွန်တော်ဒီဒီဘိုင်းအထိဒီဒီဘိုင်းအထိကျွန်တော်ရေးပေးပါမယ်ပြီးရင်တော့အစာဆုံးဆက်ပြီးတော့ရေးဖို့လို့ပါမယ်ပြီးရင်ဒီအပိုင်းပြီးသွားခဲ့ပြီဆိုတော့ကျွန်တော်ပြန်ပြီးတော့ recap အနေနဲ့တချို့သီးသင်းသီးထိုက်တာလေးတွေထပ်ပြီးတော့ပြောပါမယ်အဲ့ဒါပြီးရင်တော့ကိုပိုင်းအဲ့လိုမျိုးပေါ့နော် project တွေထပ်ပြီးတော့ရေးကြည့်ဖို့လိုတယ် exercise တွေထပ်ပြီးတော့လုပ်ကြည့်ဖို့လိုပါတယ်ဟုတ်ကဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့လေ့လာလိုက်အောင်ဗျကျွန်တော်တို့ပြီးခဲ့တဲ့အပိုင်းမှာရေးခဲ့တာကဒီအဆင့်ထိရောက်သွားပြီနော်အဲ့တော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ရေးရအောင်နော်အဲ့တော့ရှေ့ဆက်ပြီးရေးဖို့ကကျွန်တော်တို့ပုံကဒီ account တကန့်လုံးတော့ပြီးသွားပြီဒါပေမဲ့ဒီနားလေးမှာဒီလို quick view လို့ပါဘာအဲ့လိုမျိုးလေးတွေထည့်ဖို့ကြံသေးတယ်အဲ့ဒါကကျွန်တော်တို့အဲ့ဒါကြတော့ JavaScriptအဲတော့မဟုတ် JavaScript တော့မဟုတ် jQuery လို့ရဲပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒါတော့သူ့မှာတခါလေးဒီလိုမျိုး overlay နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပါသလားတော့အဲ့တစ်ချက်ကြည့်ရမယ်နော် MDB free ဒါဟုတ်တယ်နော်ကျွန်တော်အဲ့တိုင်းရှာလိုက်တာရှာပြီးတော့အဲ့ထဲမှာပေါ့ဥပါနဲ့တူတယ်အဲ့ကောင်ပါလားလို့တခါလေးရှိမိသားလားတော့အဲ့ချက်ကြည့်ဦးမှာရဒါပေါ့ပို့ပါဒါအပေါ်ဒီလိုမျိုးစာပေါ်တဲ့ဟာတွေเนาะကျွန်တော်တို့အတူရဲ့ဒီက mouse ကဒီအပေါ်ရောက်သွားတဲ့အချိန်မှာဒီအပေါ်ဘက်ကအဲ့ over လေးဖြစ်ပြီးတော့ဒီလိုမျိုးပေါ်တဲ့ဟာတော့ကျွန်တော်တို့ထပ်ပြီးတော့ရေးဖို့လိုသေးတယ်ပေါ့เนาะအဲ့ဒါတော့နည်းနည်းလေးကျွန်တော်တို့ဒီနေရာလေးမှာအဲ့လိုမျိုးလေးတွေထပ်ရေးခြင်းတယ် mouse ကိုဒီလိုရောက်တဲ့ခါမှာ over ဖြစ်တဲ့ခါမှာအဲ့လိုမျိုးထပ်ပြီးတော့ over လေးပေါ့เนาะခုနကဒီ button လေးတွေပေါ်ခြင်းတယ်ဆိုတဲ့ဟာတော့ကျွန်တော်တို့ထပ်ပြီးတော့လေ့လာဖို့လိုသေးတယ်လောလောဆယ်တော့ခဏထားလိုက်အောင်အဲ့တော့ကျွန်တော်တို့ဒီအပိုင်းဆက်ရေးအောင်เนาะအဲ့တော့ဒီအပိုင်းတပကန့်ကိုဆက်ရေးပါမယ်အဲ့တော့ဆက်ရမယ်ဆိုတော့ကျွန်တော်တို့ကုတ်ဖက်ကိုပြန်လာရအောင်ကုတ်ဖက်မှာအဲ့တော့ကျွန်တော်ဘယ်ထိပြီးသွားရလဲဆိုတော့ feature ထိပြီးသွားပြီ okay အဲ့တော့ကျွန်တော်တို့ div နောက်ထပ် hash about about ဆိုပြီးတော့ထပ်သွားပါမယ် okay about အဲ့တော့ကျွန်တော်တို့ထုံးစံတိုင်း about about စုံပိုင်းကိုကျွန်တော်တို့ထည့်ထားပါမယ်အဲ့ကောင်ဒီဘာဖြစ်မလဲဆိုတော့ div id လည်းဖြစ်သလို class က row အနေနဲ့လည်းသွားရပါမယ်ဟုတ်တယ် okay နော်အဲ့တော့ row အနေနဲ့သွားမယ်အဲ့တော့ဒီပုံတစ်ချက်ပြန်ကြည့်ရအောင်ပုံကပြောသွားပါလိမ့်ဒီမှာနော်အဲ့တော့ဒီမှာ about meta ဆိုတဲ့စာလေးတစ်ခုရှိတယ်ပြီးတော့ဒီဘက်မှာနှစ်ချမ်းရှိတယ်အဲ့ဒီနှစ်ချမ်းကကျွန်တော်တို့ဟိုဟာရောက်ပြီဆိုရင် sm ရောက်ပြီဆိုလို့ရှိရင်ဒီကောင်အပေါ်မှာထားပြီးဒီကောင်အောက်မှာချလိုက်မယ်နော်အဲ့လိုပုံစံနဲ့သွားမယ်ဒီအပိုင်းတွေရောက်တော့နည်းနည်းလွယ်သွားပါပြီနော်ရေးရတာအဲ့တော့ div ကျွန်တော်တို့အပေါ်ဘက်မှာ div colon 12တစ်ခုရှိမယ်ဒါကတော့ဟို title ထည့်ဖို့အတွက်ဟုတ်တယ်နော်ဒီမှာ about meta ဆိုတဲ့ဟာထည့်ဖို့အတွက်အဲ့ဒါလေးတစ်ခုအရင်ဆုံးရေးပါမယ်အဲ့တော့ပြောရရင်တော့ဒီအပေါ်ဘက်ကကျွန်တော်ရေးခဲ့တဲ့ဟာနဲ့ခက်ဆင်ဆင်ပဲဗျဘယ်ဝါလည်းမသိအပေါ်ဘက်မှာ right ဒီဟာနဲ့တူတယ် cut body sorry ဒီဟာမဟုတ် feature ဒီဟာနဲ့တူပဲเนาะเนาะကျွန်တော်ဒီတိုင်းပဲကျွန်တော် copy ကူးလိုက်မယ်เนาะဒါနဲ့တပုံစံနဲ့ပဲ feature header နဲ့เนาะအဲ့ row ဒီမှာ my5 ဆိုတာလေးလည်းကျွန်တော်ထည့်ထားပြီးသားအဲ့ဒါလည်းထည့်လိုက်မယ်เนาะ my5 ဟုတ်ပြီเนาะ colon my5ကောလန်တွဲ row my5 ပြီးတော့ကျွန်တော်ဒီနားမှာဒါလေးထည့်လိုက်မယ်เนาะအဲ့တော့ feature header မဟုတ်ဘဲနဲ့ about about header ဒါလေးထည့်မယ် feature နဲ့မှာ about about ဆိုပြီးထည့်လိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်ရေးထားတဲ့နေရာမှာအချက်ပြန်ကြည့်ရအောင်မ about ဆိုရရလား okay เนาะအဲ့တော့ about ဆိုရရလာပြီးတော့ဒီနားမှာဒီနှစ်ခွက်အတွက်ကျွန်တော်ထပ်ပြီးတော့စဉ်းစားကြရအောင်အဲ့တော့ကျွန်တော်ကုတ်ကိုပြန်လာလာတဲ့ခါမှာဒီမှာဒီကောင် feature header မဟုတ်ဘဲနဲ့ about header เนาะabout about header okay အဲ့တော့ကျွန်တော်တို့နောက်တစ်ခုထပ်ရေးမှာက div ဘာဖြစ်မလဲဆိုတော့ colon ကျွန်တော်တို့က sm မှာ6ဖြစ်မယ်sorry sm မှာ12ဖြစ်မယ်ဟုတ်တယ်နော် colon sm မှာ12ဖြစ်မယ်အဲ့အရာလေးနဲ့သွားလိုက်အောင် colon sm 12ကိုနှစ်ခုရှိမယ်ဟုတ်ပြီနော် colon sm မှာ12ဆိုပြီးတော့အပြည့်ယူလိုက်မယ်နော်အဲ့တော့ကျွန်တော်တို့ colon md ကြတော့အဲ့လိုမဟုတ်6လောက်လိုက်မယ် col colon md6ဟုတ်ပြီနော်နောက်တစ်ခါအောက်အောက်ဖက်မှာလည်းအဲ့လိုပဲ col colon md 6ဆိုပြီးတော့ကျွန်တော်တို့သွားပါမယ်အဲ့တော့ဒီဘက်ချမ်းဘက်မှာကျွန်တော်တို့ပုံထည့်ရပါမယ်အဲ့ပုံကတော့အစဉ်ပြေတဲ့ပုံတစ်ခုကျွန်တော်တို့ထည့်ချလိုက်မယ်နော်အဲ့တော့ကျွန်တော်အဲ့လိုပဲဒီနားမှာသူထည့်ထားတဲ့ပုံကဘာလေးလဲမသိဘူး sticks လေးတွေ about meta တဲ့ about meta နော်ကျွန်တော်တို့ထည့်ထားလိုနေသေးတယ် about meta ရ metaMATD ရ meta about meta ဖြစ်မယ်အဲ့တော့ကျွန်တော်တို့ run တိလိုက်တော့ဒါ about meta ရပြီအဲ့တော့ဒီပုံမှာရှိနေဒီပုံလေးတစ်ခုကျွန်တော်ထည့်လိုက်ပါမယ်အဲ့တော့ကျွန်တော်ね online ပေါ်နေတွေ့တဲ့ပုံပဲထည့်လိုက်မယ်เนาะဘာရှာရင်ကောင်းမလဲမသိ image တွေက
အဆင်ပြေရတကူကောက်ထည့်လိုက်အဲ့တော့ fashion ဆိုပြီးပဲဆရာလာကောင်းပါတယ် FP ဒါမှမဟုတ်ဒီ meta အဆင်ပြေမလားမသိအဲတ800 600ဆိုတော့800 600ဆိုတော့နည်းနည်းတော့သေးတယ် meta တော့ဘယ်လောက်1200ကိုကဒီကောင်လေးကျွန်တော်ယူလိုက်မယ်နော် save images ကျွန်တော်ပြောပြီးသားနော်ရှေ့ဘက်မှာကျွန်တော်ပြောပြီးသားဒီလိုမျိုးကျွန်တော် online ဘွာယူတဲ့ပုံတွေကိုကို project တွေထဲမှာထည့်မသုံးပါနဲ့နော်အဲ့ဒါဒီချက်သတိထားပါကျွန်တော်ကတော့အခုလောလောဆယ်အာចောင်းသားတွေလေ့ကျင့်ဖို့အတွက်သုံးတာမဟုတ်လို့အလွယ်တကူတွေ့တဲ့ဟာတောင်းတာတကယ်တမ်းကျအဲ့ဒါတွေကဘာလို့ရှိမလဲဆိုတော့ copyright တွေရှိပါလိမ့်မယ်ချက်သတိထားပါအဲ project ထဲက image ထဲမှာကျွန်တော်ဒါလေးထည့်လိုက် meta ဆိုပြီးကျွန်တော်ထည့်လိုက်မယ်နော် meta ဆိုပြီးထည့်လိုက်ပါမယ် okay အဲ့တော့ meta.jpg ဟုတ်ပြီကျွန်တော်အဲ့ပုံကိုဒီဘက်ချမ်းမှာထည့်မယ်အဲ့တော့ထည့်တဲ့အခါမှာဘာထည့်မလဲဆိုတော့ img ဆိုပြီးတော့ src images ထဲက images ထဲက mdd ရ meta ဆိုပြီးကျွန်တော်ထည့်လိုက်မယ်အဲ့တော့ MADD ရ meta ဆိုပြီးကျွန်တော်ဒီတိုင်းထည့်လိုက်ပါမယ်။ Okay အဲ့လိုထည့်လိုက်တဲ့ခါမှာဒီဘက်မှာတော့ပုံတော့ပေါ်လာမှာပေါ့နော်။ဟုတ်ပြီနော်။ Okay ဒါပေမဲ့ပုံကြီးကအကြီးကြီးဖြစ်နေတယ်။ကျွန်တော်လိုချင်တာတချမ်းပဲလိုချင်တာ။ဟုတ်တယ်နော်။အဲ့တော့အဲ့ဒါမှာဒီဘက်ဒီ boost rate ထဲမှာကျွန်တော်တို့ image ဆိုပြီးရှားကြည့်အောင် img ဆိုပြီးချက်ရှားလိုက်အောင်သူဘယ်လိုရေးထားလဲလို့နော်။သူရှိမှာဒီ size box ထဲမှာကျွန်တော် img ဆိုပြီးရှားမယ်။ဟုတ်ကောဟုတ်ရလား size box။ size img မတွေ့ပါလား။ဘယ်ဟာမှာရှာမလို့မသိဘူး document ဒါပေါ့ပို့ပါ img ဒီမှာရှာလဲရတယ် image ကတော့ကျွန်တော်တို့ခုန boost ဆွဲมาလဲအတူတူပဲဆိုတော့ကျွန်တော် boost ဆွဲมาပဲတော့ရှာလိုက်မယ်เนาะ boost ဆွဲကရှာရတာပုံမြန်တယ်အဲ့တော့ documentation လေးကိုကျွန်တော်သွားလိုက်မယ် img ဆိုပြီးရှာလိုက်မယ်အဲ့တော့ img ပေါ့เนาะအဲ့တော့ img ထဲမှာဒီမှာเนาะအဲ့တော့အဲ့မှာဒီမှာ figure ဆိုတဲ့ဟာမှာရှိမယ်เนาะ responsive image ဒီကောင်တွေမှာလည်းရှိမယ်လို့ကျွန်တော်ထင်တယ်အဲ့တော့ responsive image တခုလိုချင်တယ်ဆိုရင် class က img flux ဆိုပြီးထည့်ပေးရတယ်အဲ့ချက်သတိထားပါဟုတ်ပြီเนาะ img flux ဆိုပြီးထည့်ပေးရပါတယ် okay အဲ့တော့ကျွန်တော်တို့အဲ့ဒါမှာ तू อ่ะ तू site ကိုရောက်မယ်မဟုတ်ရင်အဲ့ဒါမှာပါဘူးဆိုရင်အဆင်ပြေမှာမဟုတ်ဘူးเนาะအဲ့တော့ img class class ကပါလဲဆိုရင် img flux ဟုတ်ပြီအဲ့လိုထည့်လိုက်မယ်ဆိုရင်ဘာထူးခြားသွားလဲချက်ကြည့်မယ်ဆိုရင်ဒီမှာကဒါဆိုရင်ဒီဘက်အချမ်းတချမ်းနဲ့ねကျုံသွားလိမ့်မယ် okay เนาะအဲ့ဒါ image flux ဆိုတာကျွန်တော်ဒီလိုမျိုးပြန်ပြီးတော့ချိုးလိုက်မယ်ပြန်ပြီးတော့ဒီကောင်ကိုကျင်းလိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဘာရမလဲဆိုတော့ဒီကောင်ကိုစွန့် site ကိုကျင်းလိုက်မယ်ဆိုရင်လည်းအဲဒီကောင်ကဒီဘက်ကိုရောက်တဲ့အချိန်မှာဒီလိုမျိုးအကြီးဖြစ်သွားလိမ့်မယ်ဟုတ်တယ်နော်အဲအကြီးရဲ့အောက်ဘက်မှာမှအဲကျွန်တော်တို့လိုချင်တဲ့ဟိုဟာစာကိုထပ်ထည့်မယ်နော်အဲ့တော့ဒီဘက်အချမ်းမှာရှိတဲ့စာလေးထည့်ကြရအောင်သုံးသပ်နိုင်နော်အဲ့တော့အဲ့ဒါလွယ်ပါတယ်နော်အဲ့တော့ဒီစစ်ထဲမှာကျွန်တော်ဒီဘက်ကိုပြန်လာပြီးတော့ထည့်ရမယ့်စာလေးအချက်ကြည့်အောင်နံပါတ်1က our mission is there for to four star ပါညာပေါ့နော်အဲ့ဒါလေးထည့်အောင်အဲ့တော့ဒီဘက်ကိုပြန်လာကျွန်တော်တို့ဘာလေးနဲ့တုံးလိုက်မယ်ဆိုတော့ p နဲ့ပဲတုံးလိုက်မယ်နော် p လိုရန်ပဲထည့်လိုက်မယ်နော်အဲအဲ့တော့ပြီးတော့ view တွေက token wrap နော် wrap လောက်လိုက်မယ်ဒါဆိုနည်းနည်းတော့ရှည်သွားမယ်ထင်တယ်အာအောက်ကျသွားပါလားကျွန်တော်လိုချင်တာအဲ့လိုမဟုတ် colon md 6 colon sn 2 ဟုတ်ရတယ်image fluid က colon sn 2 colon md 6 အော်ဒီထဲကိုကျွန်တော်ရောက်နေတာဗျအဲ့ဒါကြောင့်နော်ဒီကောင် div အစုံမပါဘူးဖြစ်နေဟုတ်ပါအာ div နော်အဲ့လိုဖြေရမယ်အဲ့ဒါကြောင့်မလို့အဲ့ဆို div တခုပို့သွားပြီထင်တယ်ဟုတ်တယ်ဒီ div တခုပို့သွားပြီအဲ့ကြောင့်နော် control shift p we end that line ပြန်စီလိုက်မယ်เนาะโอเคဒါဆိုရင်တော့ရပြီထင်တာပဲဟုတ်ပြီဒါဆိုဒီမှာစာရပြီเนาะအဲ့တော့အဲ့စာတစ်ခုထည့်မယ်ထည့်ပြီးသွားရင်အဲ့ Loran ဆိုတဲ့အားထည့်မယ်ထည့်ပြီးသွားရင်ကျွန်တော်နောက်တစ်ခုကဘာထပ်ထည့်ရမလဲဆိုတော့ဒီမှာ Asian Employment Day Created Artisan Employment Day Created တဲ့အဲ့ဒါထည့်မယ်เนาะအဲ့တော့ကျွန်တော်ထုံးစံတိုင်းဘာနဲ့ထပ်ထည့်မလဲဆိုတော့ကျွန်တော် H3 လောက်နဲ့ထည့်လိုက်မယ်เนาะ H3 ဆိုပြီးတော့ Loran ပဲထည့်မယ်เนาะကျွန်တော်စာဟိုဟာပြီးဖြတ်ချပလိုက်မယ်เนาะအောင်စင်အေးဆွေးနဲ့ထဲစိတ်ဟုတ်ပြီဒါဆိုရင်ဒီနားမှာရှိတဲ့ဟိုလေးစာလေးရပြီနောက်ပြီးရှိအောင်ပါဗောနော်တခြားဟိုပဲချမ်းတိပဲချမ်းချမ်းပြီးရေးလိုက်မယ်နော်ခဏလေးโอเคဒါနဲ့ကျင်းလိုက်မယ်โอเคအေးဆွေးရပြီအဲ့တော့ပုံကိုကျွန်တော်ချက်ကြည့်အောင်ပုံကဘာပါမလဲဆိုတော့1 2 3 4 5ဆိုရဟာပါသေးရေနော်အဲ့တော့ h3 ပြီးတော့ h4 ပေါ့နော်ဒီမှာဒီနေရာမှာအပေါ်အောက်ချားတာတွေတော့အားလုံးလောက်တက်မယ်ထင်တယ်နော်ကျွန်တော်တို့ margin တော့လို့ပါအောင်လည်းချားလို့ရတယ်ဒီကောင်ချားကျင်တယ်ဆို h3 ထဲမှာကျွန်တော်တို့ဘာထည့်လိုက်မလဲ class ဆိုပြီးတော့ mr
MR ဘလောက်ပေးလိုက် MR MR3 လို့ပေါ့လို့အဲ့လိုမျိုးပေးလို့ရအဲ့လိုမျိုးပေးလိုက်လို့ရှိရင်ဒီမှာအဲသူ့ကသူ automatic ဒီအပေါ်ဘက်ကဟိုချသွားလိမ့်မယ်နော် sorry margin top နော် margin top ကို3လို့ပေးလိုက်ရင်အဲ့ဒါဆိုရင်ဒီကောင်ချသွားလိမ့်မယ် margin top 5 6ဟုတ်ပြီနော်ဒီမှာဒီကောင်ချသွားလိမ့်မယ်အဲ့ဒါတွေကအားလုံးချတတ်ပြီးသားဖြစ်မယ်ထင်တယ်အဲနောက်ပြီးတော့ဒီပုံထဲမှာရှိတဲ့ဓာတ်တွေအားလုံးဓာတ်တွေအားလုံးကိုကြံတဲ့ဓာတ်တွေအားလုံးကိုဆက်ရေးလို့ရမယ်လို့ထင်တယ်နောက်ပြီးတော့ point apply လုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေမယ်လို့ထင်ပါတယ်โอเคအဲ့တော့ကျွန်တော်ဒီအပိုင်းကိုကျွန်တော်ဆက်ပြီးတော့မရေးတော့ဘူးကျွန်တော်ဒီအပိုင်းကိုကျွန်တော်ဆက်ရေးပါမယ်โอเคဒီအပိုင်းကိုကျွန်တော်ဆက်ရေးမယ်အဲ့တော့ဒီအပိုင်းမှာတော့တိတ်ထူးထူးခြားခြားပါတာဒီနားမှာ line လေးတွေထည့်တာလောက်ပဲပါတယ်ကျန်တာပါမှာတိတ်ထူးထူးခြားခြားမပါဘူးအဲ့ line ထည့်တာလေးကျွန်တော်တစ်ချက်ပြပြီးကျန်တာတော့ကိုယ့်ကိုရေးတတ်မယ်လို့ထင်ပါတယ်တစ်ချက်ကြည့်ကြအောင်เนาะအဲ့တော့ about ပြီးသွားပြီဆိုတော့ about ကျွန်တော်ဒီဟာကိုကျွန်တော်ပြန်ဖြတ်လိုက်တော့မယ်เนาะအဲ့ဒါဆက်ရေးလို့ရပြီလို့ယူဆပါတယ်โอเคပြီးတော့ about ဆိုတဲ့ဟာလာမယ်အဲ့တော့ about ပြီးသွားတော့နောက် DIB ကျွန်တော်တို့ကဒီကောင်ပါလဲဆို explore တဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့နာမည်ကိုပေးမယ်ဆို DIB hash EXPL ကို RE explore ဆိုပြီးပေးမယ်ဟုတ်ပြီနော်အဲ့တော့ explore ဆိုပြီးပေးပြီးတော့အဲ့ explore ထဲမှာထုံးစံတိုင်းကျွန်တော်တို့ i ဒီကောင် class ကဘာဖြစ်မလဲ row ဖြစ်မယ်အဲ့တော့ထုံးစံတိုင်း title ထည့်မယ်ဆို DIB ဘာဖြစ်မလဲ colon 12ရှိမယ်အဲ့ DIB colon 12ထဲမှာခုန title နဲ့အတူတူပဲဆိုတော့ကျွန်တော်တို့အပေါ်ဘက်ကဒီ header ကိုယူလိုက်ရင်ရတယ်နော် okay နော်အဲ့တော့ကျွန်တော်ဒီအပေါ်မှာရှိတဲ့ဒီ header ကိုကျွန်တော်ယူလိုက်မယ်header ဒီမှာเนาะ colon header โอเคအဲ့တော့အဲ့မှာကျွန်တော် about header လို့မပေးဘဲနဲ့ explore header လို့ပေးမယ်ဟုတ်ပြီเนาะအဲ့တော့ပြီးတော့ဒီနားမှာကထည့်ရမှာ explore ဆိုပြီးတော့ကျွန်တော်တို့ title ထည့်ပေးရပါမယ် about header မဟုတ်ဘဲနဲ့ explore explore အဲ့တော့ဒီကောင်အဆုံးကလည်းဘာဖြစ်မလဲဆိုရင် explore header ဖြစ်မယ်เนาะ explore explore ဟုတ်ပြီအဲ့ဒါပြီးသွားရင်ကျွန်တော်တို့ဒါဆိုရင် colon 12အဆုံးလားဒီနားမှာဆုံးသွားတော့ကျွန်တော်တို့ဒီဘက်အချမ်းဘက်ကိုပြန်လာမယ်ပြန်လာတဲ့အခါမှာဒီအကန့်ဒီဒီအကန့်6 6ကိုမှဟိုဘက်ကနေတချမ်းပြန်ခွဲအဲ့လိုပုံစံမျိုးနဲ့သွားလို့ရတယ်အဲ့တော့ဒီပုံကြည့်ပြီးကျွန်တော်တို့ခွဲမယ်ဆိုတော့ကျွန်တော်ဒါလေးနည်းနည်းလေးချင်းထားလိုက်မယ်နော်ဟောလည်းမြင်အောင်တချမ်းမြင်အောင် Okay ဒါကိုကျွန်တော်နည်းနည်းဒီဘက်အချမ်းမှာထားလိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့အခုရေးနေတာကဒီအပိုင်းမှာနည်းနည်းလေးချင်းထားလိုက်မယ်နော်minus okay ဒီဟာလေးပေါ့เนาะအဲ့တော့အဲ့နေရာမှာ explore header လေးရပြီဆိုတော့ဒီကောင်က id explore ကဒီကောင်ဘယ်ကောင်ရဲ့အဆုံးလဲဆိုရင် explore explore ရဲ့အဆုံးပါအဲ့တော့ကျွန်တော်တို့ဘာလာမလဲဆိုတော့ div ဒီနေရာမှာဘလို့စီမလဲတော့တစ်ချက်ကြည့်ရပါဗျာကျွန်တော်တို့ဟိုဘက်ချမ်းကိုရောက်သွားခဲ့ပြီဆိုလို့ရှိရင်အောက်ခြေမှာဒီလိုမျိုးဘလို့ပဲသေးသွားသွားဒီကောင်နှစ်ကွက်ပဲသွားမယ်ဆိုတော့ဒီကောင်တွေကတစ်မျိုးစီရမယ်เนาะအဲ့တော့ကျွန်တော်တို့ div သေးတာတစ်ခုကတော့ colon md မှာတော့ဘာဖြစ်မလဲဆိုရင် 6 ဖြစ်မယ်เนาะအဲ့တော့ဘယ်နှစ်ခုရှိမလဲဆိုတော့နှစ်ခုရှိမယ် tab ခုံဟုတ်ပြီเนาะ colon md6 ကဒီဘက်အချမ်းအတွက်ပါဒီကနေဒီအထိအတွက်ပါ okay နောက်တစ်ခါ colon md6 ကဒီကနေဒီအထိအတွက်ပါ okay အဲ့တော့6ဒါပေမဲ့တကယ်တမ်းဟို colon sn ကိုရောက်ခဲ့ပြီဆိုရင်เนาะကျွန်တော်တို့ဘာလုပ်လဲဆိုတော့တွဲ colon ကိုပဲပြန်ယူပါမယ်ဒီကောင်လည်းအဲ့လိုပဲ colon sn ကိုရောက်ပြီဆိုလို့ရှင်เนาะတွဲ colon ကိုပဲကျွန်တော်ပြန်ယူပါမယ် okay အဲ့တော့ဒီအထက်မှာကျွန်တော်တို့အဲ့မှာအပေါ်ဘက်က line လေးထည့်ကြပါတယ်အဲ့ line လေးထည့်တဲ့ဟာကျွန်တော်တို့ဘာလုပ်လိုက်လို့ရလဲဆိုတော့ဒီကောင်ကိုကျွန်တော်တို့ id ပေးလိုက်လို့ရတယ်အဲ့တော့ id ကကျွန်တော်ဘာပေးရင်ကောင်းမလဲဆိုတော့ left explore လို့ပေးလိုက်မယ် left left explore explore လို့ပေးပြီးတော့ကျွန်တော်ဒီကောင်ကို style တော့ css မှာသွားပါမယ် okay အဲ့တော့ကျွန်တော်ပေးထားတာဘာလဲဆိုတော့ hash left less left explore explore ဆိုပြီးတော့ကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့ border border top ဆိုပြီးတော့ကျွန်တော်တို့ဘာလုပ်လဲ 2px ဟုတ်ပြီနော် clr 2px hash 2PA solid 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 hash အမဲအောင်ပဲဆိုတော့000နဲ့တူတယ်ဟုတ်မှာထင်တယ်အဲ့လိုမျိုးပေးလိုက်လို့ရှင်ကျွန်တော်တို့ဒီမှာဒီအပေါ်ဘက်မှာဒီမှာ line လေးတားသွားပါတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်အောက်ဘက်ကစာတွေမပါတော့မမြင်ရဘူးဖြစ်နေတယ်ဒီမှာ line ကတော့တားထားပြီးသားဒီနားမှာနော်အဲ့တော့အောက်ဘက်မှာစာလေးနဲ့တော့နည်းနည်းထည့်ကြည့်ပါမယ် okay ဒီဘက်ကလာပြီးတော့ဒီဘက်မှာစာထည့်တော့ဟုတ်ပြီအဲ့မှာကျွန်တော်တို့ let explore မှာကျွန်တော်ထည့်ပြီးထည့်ပြီးတော့ကျွန်တော်အထဲမှာဘာလုပ်လိုက်မလဲဆိုတော့ padding top ကိုထည့်ချလိုက်မယ်နော်အဲ့တော့ကျွန်တော် padding top ကို4လောက်ကျွန်တော်ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်ဒီဘက်ကိုချက်ကြည့်ကြအောင် padding top 4ဆိုဒီမှာနော် line ပါလာပြီအဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ line တားလို့ရပါတယ်ဒီဘက်ချမ်းမှာလည်းအဲ့လိုပဲတစ်ဖြတ်ချင်းဒီ line တားတဲ့ခါ margin top ဒီမှာအဲ့လိုမျိုး border ထည့်ပြီးလိုက်တာနဲ့ဒါ line တားလို့ရပါတယ် okay အဲ့တော့ကျွန်တော်ဒီမှာသူ့ပုံထဲကအတိုင်းဆိုရင်ကျွန်တော်တို့ကအပေါ်ဘက်မှာစာသေးသေးလေးထည့်ရမယ်နော်အဲ့တော့ p ဆိုပြီးတော့အဲ့ဒီတေးသေးလေးကိုကြာတော့ကျွန်တော်တို့ပြန်ပြီးတော့ class တစ်ခုပေးมาရမယ်เนาะအဲ့တော့ဒီဟာကို font size တွေပြန်ချိန်ရမှာဆိုတော့ကျွန်တော်တို့ကဘာပေးရမလဲဆိုတော့ small text ဆိုပြီးပေးလိုက်မယ်เนาะ small text ဟုတ်ပြီเนาะအဲ့ထဲမှာကျွန်တော်တို့က fi
F I I E L D tested dot J N U A R Y January 19 2017ဆိုတဲ့စာလေးထည့်မယ်ဒါအပေါ်ဘက်က P နောက်တစ်ခါ H2 လောက်နဲ့ကျွန်တော်တို့ C O N N E C T E D connected C L O T H I N G clothing R A Y E race ဟုတ်ပြီနော် P A D I D bedit ဆိုပြီးအဲ့လိုထည့်လိုက်မယ်အဲ့ဒါဆိုရင်နောက်တစ်ဆင့်ထပ်ရလာမှာပေါ့ဟုတ်တယ်ဟုတ်ဒီမှာ connected နော်အဲဒီထိရလာပြီဒီနားမှာဒီနားစာလေးကိုဒီနဲ့နည်းနည်းလေးသိအောင်လုပ်ဖို့ကိစ္စတော့နည်းနည်းကြံပါပါဗျာနော်အဲ့ဒါတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီမှာ small text လို့ရေးထားတယ်အဲ့ small test တွေကျွန်တော်တို့ဗာရေးပြရမလဲ .sml small dac test တွေကျွန်တော်တို့ font font weight font size က font size ကကျွန်တော်တို့11လောက်ပဲလိုချင်တယ်နောက်ပြီးတော့ text transform ကဟုတ်ပြီနော် text transform text transform upper case ဆိုပြီးတော့ပြောလိုက်လို့ရှင်အဲ့ကြရင်အဲဒီမှာဒီလိုမျိုးပုံစံဖြစ်လာမယ်နော် okay အဲ့တော့ connected clothing ဆိုပြီးတော့ဟုတ်ပြီနောက်ပြီးတော့ပြီးတော့ဒီနားလေးမှာ as a boy ဆိုတော့ကျွန်တော်တို့နောက်ထပ်ထည့်ရမှာက b ထပ်ထည့်ရပါမယ်okay ဒီနားမှာ p p ဆိုပြီးတော့ထဲမှာ l o r e m ဆိုပြီးတော့ loren ဆိုပြီးတော့ထဲတဲ့ခါမှာဒီဘက်ကိုပြန်ကြည့်ဟုတ်ပြီเนาะဒီမှာကျွန်တော်ရေးထားတဲ့အဆင့်ကဒီထိရလာပြီ okay အဲ့တော့ပုံထဲမှာဆိုရင်နောက်ထပ်ဒီနားမှာဓာတ်ပုံတစ်ပုံပဲထည့်ဖို့ကြံတယ်အဲ့ဓာတ်ပုံလည်းထုံးစံတိုင်းပဲလိုက်ရှာပြီးတော့ထည့်လိုက်မယ်ဆိုရင်ရပါမှာပေါ့เนาะကျွန်တော်တို့ border dot ကိုထည့်တဲ့ခါမှာ border ကဘယ်နားမှာကျွန်တော်ထည့်ထားလဲ left explore မှာအဲ့ဟုတ်တယ်ဒီနားမှာထည့်ထားအဲ့လိုမျိုးကျွန်တော် border ထည့်လို့ရတယ်เนาะဒီမှာလေokay ဒါမှမဟုတ်ဘူးအဲ့လိုမျိုး border မထည့်ချင်ဘူးဆိုလို့ရှင်လဲကျွန်တော်တို့သုံးလို့ရတာနောက်တစ်ခုရှိတာကျွန်တော်ဒီမှာဒီလိုမျိုး let explore မှာကျွန်တော် border နဲ့ထည့်တယ်အဲ့လိုမှမထည့်ချင်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီမှာ line တားတဲ့ဟာတစ်ခုရှိရဗျအဲ့ဒါက explore ပြီးသွားတော့ဒီမှာ left explore ဟုတ်ပြီ left explore ရဲ့အပေါ်ဘက်မှာ hr ဆိုပြီးထည့်လိုက်လို့ရှင်အဲ့ဒါ line တားတာဖြစ်မယ်ထင်တယ်ချက်ကြည့်ကြည့်မယ်နော် okay ဒီမှာเนาะ line တားပြီးသားဖြစ်သွားလိမ့်မယ်အဲ့လိုမျိုးလဲထည့်လို့ရတယ်ဒါပေမဲ့အဲ့ဒီ hr ရဲ့ line ရဲ့အယောင်တို့ဘာလို့တော့ကျွန်တော်ပြန်ပြောင်းပေးဖို့လိုတာပေါ့เนาะအဲ့တော့ပြောရရင် left explore ရဲ့ hr ပေါ့เนาะအဲ့လိုပုံစံမျိုးနဲ့သွားလိုက်ရတယ် left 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 เนาะ explore explore hr ရဲ့ကျွန်တော်တို့ color က hash အထင်းတဲ့အယောင်ဆိုတော့ hash 000ဆိုပြီးကျွန်တော်ပေးလိုက်လို့ရှင်ဒီကောင်အတိုင်းပေးရလားမသိခဏကျွန်တော်ကြည့်လိုက်မယ်เนาะ inspect hr ရဲ့ color နဲ့မဟုတ် hr ဘလို့ပေးရလဲမသိခဏလေး how to change c c o color in hr เนาะ hr ရဲ့ color ကိုဘလို့ change မလဲလဲ how to change color hr element using css တဲ့เนาะချက်ကြည့်လိုက်မယ်ဆိုရင် background color နဲ့ change ရတာဗျเนาะကျွန်တော် change တာမှားနေ background b c k g r ကို und background ဟို background color နဲ့ကျွန်တော် change လိုက်မယ်ဆိုရင်ဒါ hr ရဲ့အရာကို change ပြီးသားဖြစ်သွားမယ်ချက်ကြည့်အောင်ဟုတ်ပြီနော်ဒီမှာအမဲအောင်ဖြစ်သွားတယ်ဒါပေမဲ့နည်းနည်းလေး line ထူချင်တယ်ဆိုလို့ရှိရင်လည်းအဲခုနက how to change မှာပဲကျွန်တော်ပြန်ကြည့်အောင် line ထူချင်တယ်ဆိုရင်ကျွန်တော် height ကို 1px ဆိုပေးရတယ်ကျွန်တော်အဲ့နားမှာ line ထူချင်တယ်ဆိုရင် height ကိုကျွန်တော်က 2px လောက်ပေးထားလိုက်လို့ရှိရင်အဲ့ဆိုဒီထက်ပိုပြီး line ထူသွားမယ်လို့ထင်ပါတယ်တစ်ချက်ကြည့်အောင် okay ဒါဆို line ကတော်တော်ထူသွားပြီနော်အဲ့လောက်မလို့ 1px လောက်ဆိုရတယ်နော် save ဒါဆိုရင်ကျွန်တော် hr နဲ့ထည့်တာ hr နဲ့ထည့်တာတော့ပို့ပြီးတော့အာရေးရတာပို့လွယ်တာပေါ့နော်ကျွန်တော် border နဲ့ထည့်ထားတဲ့ပို့ပြီးတော့အဆင်ပြေတယ်ပြီးရင်နောက်ထပ်ပုံတစ်ပုံထည့်မယ်ဒီဘက်အချမ်းကိုထပ်ခွဲရအောင်နော်အဲ့တော့ဒီဘက်အချမ်းကိုထပ်ခွဲတာအဲ့ပုံထည့်တာကိုကိုယ့်ကိုထည့်လိုက်ပါအဆင်ပြေသွားမယ်ထင်ပါတယ်အဲ့တော့ဒီဘက်အချမ်းထဲမှာကျတော့ဘလိုကြီးပဲဖြစ်နေနေ div column ကိုကျွန်တော်တို့6အနေနဲ့နှစ်ခုအမြဲတမ်းခွဲမယ်လို့ယူဆလိုက်နော်ဆိုလိုတာကဟိုဘက်အောက်ကိုချလိုက်လို့ရှင်လဲဒီကောင်နှစ်ခုအဲ့လိုမျိုးခွဲမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပုံထဲကိုပြန်ကြည့်တဲ့အခါမှာအပေါ်ဘက်မှာ hr လေးတစ်ခုပါတယ်ဟုတ်တယ်နော် column 6ရဲ့အပေါ်ထဲမှာ hr ပါတယ် right အဲ့တော့ကျွန်တော်ဒီမှာလည်းအဲ့လိုပဲထုံးစံတိုင်းကျွန်တော်တို့ဗာပေးလိုက်မယ်ဆိုတော့ id ဆိုပြီးတော့ပေးပါမယ်ဒီကောင်က right အပေါ်ဘက်မှာတော့ left feature လို့ပေးခဲ့တော့ ing c right f e d u i e d feature လို့ပေးမယ်အဲ့တော့ right feature ကိုကျွန်တော်တို့ဟိုဘက်မှာ i class ကိုလည်းထပ်ပေးလိုက်မယ်နော်အဲ့တော့ control c ဒီဘက် style ထဲမှာအာ comma ဟုတ်ပြီနော် hash right feature .hr hr မှာလည်းအဲ့လိုပဲအကြောင်းထည့်လိုက်မယ်နော်အဲ့တော့ indent ဆင်မှာကျွန်တော်တို့ဒီမှာထိပ်ဆုံးမှာ hr ထည့်ချင်တယ်ဆိုတော့ hr ကို hr ထည့်မယ် okay အဲ့လိုထည့်လိုက်လို့ရှင်တစ်ချက်ကြည့်ကြည့်အောင် run လာအဆင်ပြေလားလို့မှာနော် line လေးတစ်ခုပေါ်လာပြီနော်ဒါပေမဲ့ဒီအပေါ်ဘက်ကဟိုကကျန်နေသေးတယ် pt4 ဆိုတာထည့်ရအောင်မယ်နော်ဟုတ်လား colon md6 မှာ right feature မှာဟုတ်တယ်ကျွန်တော် pt4 ထည့်ရအောင်မယ်နော်အဲ့ဒါကြောင့်အဲ့တော့ pt4 pattern dot 4အဲ့ဒါမှဒီကောင်ကညီသွားမှာဟုတ်ပြီနော်အဲ့တော့ဒီမှာ line တစ်ခုရလာပြီ okay အဲ့တော့ဒီမှာရေးရခြင်းနဲ့ဟာနဲ့ဆိုတော်တော်လေးတူလာပြီဒီမှာလည်းထုံးစံတိုင်းပဲဒီမှာကျွန်တော်ဓာတ်တွေထည့်
ပုံလေးတွေထက်စာလေးတွေထက်အဲ့ဒါအတူတူပဲနောက်ပြီးတော့စီးသကြာနေဆိုတာလဲအဲ့ဒါဘော်တွန်ထည့်လိုက်အောင်လည်းရတယ်နောက်ပြီးတော့ဒီအပိုင်းလဲကျွန်တော်ဒီ short အပိုင်းလဲရေးလို့ရမယ်လို့ထင်တယ်နောက်ပြီးတော့ဒီ recommended တဲ့ video လဲရေးလို့ရမယ်လို့ထင်တယ်ဒီအပိုင်းတွေအားလုံးလဲဆက်ပြီးတော့ရေးသွားလို့ရမယ်ထင်ပါတယ်ဘာကြောင့်ကျွန်တော်အဲ့ဒါကိုမရရအောင်ရေးခိုင်းတာလဲဆိုတော့ကျွန်တော်လိုမျိုး Google မှာရှာပါရှာပြီးတော့ရေးကြည့်ပါရေးကြည့်ပြီးတော့အဲ့လိုမျိုးဟိုအဆုံးတက်တဲ့အထိရေးဖို့လိုတယ်ပေါ့နော်ဒီညလေးမှာကျွန်တော်တချို့မေးတတ်တာလေးကျွန်တော်ထက်ဖြည့်ပြီးတော့ပြောချင်တာပေါ့နော်ဥပမာဒီ menu တွေမှာပေါ့နော်အာ menu တွေမှာပြောက်သွားတယ်မြင်တယ်ဒီမှာ menu ပေါ့ဒီမှာ action ဆိုတာကို page ကိုသွားချင်လွယ်လွယ်လေးနော်အဲ့တော့ကိုယ့်အကူဒီမှာပုံမှန်တိုင်းပေးတယ်ဆိုရင် index of html လို့ပေးလေးရှိတယ်အဲ့ဒါတော့စမှတ်ပေါ့နော်စမှတ်ကို index of html လို့ပေးလို့ရတယ်ဒီကောင် action.html ဆိုပြီးကျွန်တော်အဲ့တိုင်း dash ချိန်လိုက်လို့ရတယ်ဆိုလိုတဲ့အဓိပ္ပာယ်ကဒီ folder ထဲမှာပဲပါလဲကျွန်တော်ဒီ folder ထဲမှာပဲ index of html နဲ့အတူ action.html ဆိုတော့action.html ဆိုတဲ့ file ဖိုင်ရှိရမယ်အဲ့ဒီကောင် click ခောက်လိုက်လို့ရှိရင်အဲ့ဒီကိုတန်းသွားပါတယ်ဒါမျိုးပုံစံမျိုး link ပေးလို့ရပါတယ် okay ဒီနားလေးမှာ google တို့ဘာလို့သွားစီချင်လဲဆိုလို့ရှိရင်ဘာလို့ပြင် www.google ဒီမှာဒီလိုပေါ့နော် https နော် www.google.com ဆိုအဲ့လိုချိန်ပေးလိုက်လို့ရှိရင်အဲ့ဒါ google ကိုရောက်သွားပါလိမ့်မယ်အဲ့ဒါလေးတစ်ချက်ပြောဖို့ကြံနေတာလေးရှိပါတယ်ပြောရရင်ဒီမှာအခုကဘယ်နော် action နဲ့ action နဲ့ချိန်တာနော်drop down ထဲမှာရှိရဟာအဲ့တော့ channel တွေက action ကိုနှိပ်လိုက်လို့ရှိရင်ဒီမှာလောလောဆယ်ကျွန်တော်မှာဟိုက action.html မရှိဘူးเนาะအဲ့ဒါကြောင့် error တက်သွားတာ channel တွေကအနာသား action ကြီးနေတာ www.google.com ထွက်သွားပါလေအဲ့တော့ကျွန်တော်တို့ body page စီရေးမယ်ဆိုအဲ့ပုံစံနဲ့ရေးလို့ရတယ် okay အဲ့တော့ဒီအပိုင်းကကျွန်တော်အဲ့ရေးပြတာဒီလောက်ပဲကျွန်တော်တို့ဒါဆိုရင်တော်တော်များများပြည့်ပြည့်စုံစုံတော့သိသွားပြီလို့ထင်တယ်ကိုယ့်ကိုအားလုံးပြည့်စုံတဲ့အထိအစားဆုံးဖြစ်တဲ့အထိရေးကြည့်ပါအဲနောက်ပြီးသိကျင်တာရှိရင်လည်းမေးပါအားလုံးပဲကျေးဇူးတင်ပါတယ်